สิ่งสิ่งสิ่งมาตรงเนี่ยบอกพระพุทธเจ้าสิ่งตรงจ้าลูกจ้าอย่างสิ่งมาตรงละว่าก็มาเสียทั้งนั่นแหละสิ่งตรงระดับจ้าเลยสิ่งตรงระดับนั่นแหละสิ่งตรงระดับจ้าทำยังไงก็พาวุฒิพาวุฒิตรงวิบากกรรมเวรมาถามว่ามูผู้ประกาศว่าจีไม่เป็นงาพี่ตัวเราสิบตัวพระพุทธสิบตัวตัวผู้ประกาศว่าจีอ่ะผู้ประกาศว่าจีก็งาเทียนตัวผู้ประกาศว่าจีพระเทียนตัวเอร่ามานะขอเนี่ยเมื่อสิ่งนั้นเองเขาเนี่ยชาติกูอยากพระวุฒิตรงเอร่าผู้ประกาศว่าจีก็งาเทียนมูลาเอร่ามานะขอเนี่ยမျက်စီတွေနားတယ်စင်းသက်ပါကြီးတွေပါကြီးတွေတော့မျက်စီတွေနားတွေကအဲဝိပါကဝတ်လို့အဲ့လိုမှတ်ထားစိတ်ကာယကံမနောကံဆိုတာကတော့ကာယကံဝစီကံမနောကံဟုတ်ကလားစင်းသက်မနောကံဝစီကံကာယကံဆိုရစမ်းမနောကံဝစီကံကာယကံအဲ့လိုစရအဲ့ဒါမှစိတ်တူတာကမနောကံကစိတ်တူတာပေါ့စိတ်အရင်တူတယ်စိတ်အရင်ရှည်တယ်စိတ်တူတာကဒေါသဖြစ်သွားတယ်အဲတမာဒိဋ္ဌိတို့မေတ္တာတို့မင်္ဂလာတုတ်တို့အဲ့ဒါကြီးစဉ်းစားအဝိဇ္ဇာပြီးရင်ဘာတုံးဘာပါဗျာအဲ့ဒီသင်္ခါရကဘာတုံးကံအဲ့ဒီသင်္ခါရကဘာတုံးကံအဲကံဖြစ်တယ်အဝိဇ္ဇာကဘာတော့ကိလေသာဝေအစာတုံးကကိလေသာဝေကြီးရှိနေဟုတ်ကလားမှန်ပါဗျာကိလေသာဝေပြီးတော့သင်္ခါရကဘာတော့ကံဖြစ်သွားတယ်အဲ့ဒီကံကကာယကံကိုရှိတာမနောကံဖြစ်သွားတယ်ဟုတ်ပြောတာဆိုတာတွေကကံနေနော်မှန်ပါဗျာစိတ်တူတယ်အဲစိတ်တူတယ်ဟုတ်ကလားအဲစိတ်တူတယ်ဂုဆိုင်ဘာဘူးလို့တူတော့စိတ်တော်မှဘာလို့တည်တော့စကားပြောလဲတူတယ်ဟုတ်လားစကားပြောလဲတူတယ်တူပဲပြောတယ်မပြောခြင်းမပြောခြင်းတာဘာတော့ဒေါသကိလေသာပြောခြင်းတာကလည်းဘာတော့ကိလေသာမပြောခြင်းတာကလည်းဘာတော့ကိလေသာအဲ့အဲ့တော့မပြေဘူးဒါတော့ကာယကံဝစီကံမနောကံသဗ္ဗဒေါသဟုတ်ကလားခတ်သိမ်းသောပြည့်တို့ကိုပြောက်ပါစေခြင်းအကျိုးငါအဲ့ဒါကိုတင်ပြနေရတာအဲ့ဒါကစကားကဟောတင်လို့မတတ်နိုင်တာစကားတဲ့ဟုတ်ကလားအဖះမှာပဲဟိုစကားကတတ်တယ်ဟုတ်ကလားစကားပြောတတ်တယ်အလူရိယကိုကိုဘုသူတာလည်းရှိလို့နည်းနည်းလေးပြောတာတာဟောတော်တဲ့တောင်ထဲမှာနေတဲ့လူတွေကြတော့ကဲတိတ်မပြောတတ်ဘူးတို့တောင်းတောင်းမှာဟုတ်ကလားကာယကံဝစီကံမနောကံသဗ္ဗဒေါသခတိနာပိတုကိုပျောက်ပါစေခြင်းအကျိုးငါအဲ့တော့ဘယ်လိုပျောက်ထောက်တုံးဆိုတော့မှဖရယတနာတရားယတနာအဲဖရတရားနဲ့မှပျောက်တယ်ဟုတ်ကလားဘုရားကဘယ်ဟာတော့ဆိုတော့မှပြိဋ္ဌာသမုပ္ပါတိတာဘုရားကဘာတော့ပြိဋ္ဌာသမုပ္ပါတိတာအဲအဲ့ဒါတိတာကိုဘုရားခေါ်တာပေါ့ပြိဋ္ဌာသမုပ္ပါကဘာတော့တရားပြိဋ္ဌာသမုပ္ပါကြီးဆိုပြိဋ္ဌာသမုပ္ပါကြီးလို့ရေးတော့ဒါပြိဋ္ဌာသမုပ္ပါကြီးပဲမဟုတ်ဘူးလားပြိဋ္ဌာသမုပ္ပါဆိုဘာတော့တရားပြိဋ္ဌာသမုပ္ပါတိတယ်ဆိုဘာတော့တရားအဲဘုရားယတနာတရားယတနာဟောတော့တန်ခါယတနာပေါ့ကူဘုရားတော်ပြောတာကတော့မဟုတ်ဘူးလားဒါကလည်းတိအောင်မဘုရားယရဏတရားယရဏတရားယရဏတန်ခါယရဏတန်ခါယရဏတိဗလာဘုရားကိုတိပါလားကာယကံဝစီကံမနောကံကဘာတော့ကာယကံဘာတော့သင်္ခါရအဲပြိဿတမုံမပန်းနဲ့ပြောရင်ဟုတ်ကလားကာယကံဝစီကံမနောကံကဘာတော့တိပါလားဘုရားသင်္ခါရအရင်ဘာရှိတော့ဝိဇ္ဇာပါဗျာအဝိဇ္ဇာဆိုတာကဟို
วิชาอุดาปาริญาณนะอุดาปาริมายามุเชงอวิชาเนี่ยยังนี่เลยโอเคละวิชาอุดาปาริโซจังวิชาอุดาปาริญาณนะอุดาปาริอุดาปาริยัญญาอุดาปาริสัจโตอุดาปาริเอรามายามุเชงอวิชาเนี่ยเวนี่เลยโอเคละดาโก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 เทนโนบาลุมจีเนี่ยโอเคละอ๋อไม่ตีได้ก็มีอะไรเอาล่ะตีได้ก็เน่เลยเอาหมดล่ะพญาเนี่ยสายเนาะไม่ตีได้ก็เน่เลยเอาล่ะทีเน่ๆเนี่ย तू ฮ้อเนี่ยติสสารนี่4บาเลยเรามาตลอดตีอ๋องลงอยู่อ่ะดิเอาล่ะเออกูๆซี้တော့ย้อมน่ะเว้ยแต่พอซ้าผู้ตบผู้จ้ะတော့แกติสสาร4บาจ้ะတော့ไม่ตีတော့เอลุผิดตัวเนี่ยติสสาร2บาเลยไม่ตีอูเอ้าจังตีอ๋องลงอ่ะล่ะอวิชชาโหท้าอ๋องติงคาระอติเวสิงติงคาระกะโกเนกายกังโหสิกังมโนกังตัปปะโดสะขะติงโนอปิฏโตโกระกะโกอปิฏโซรากะโหอวิชชาปาลาเดหอกะละกิเลสาปาลาเดกายกังภิกายกังละอปิฏอปิฏมะสิวุละสิวะปานาติปาตาอรินาทานาเดเอราอปิฏขอเดหอกะละทุสิยัยขอเดบาขอโนทุสิยัยขอအဲမိတို့တော့ကောဓမီတို့မှာအဲ့ဒီဒုစရိုက်မရှိဘူးဟုတ်ကဲ့လားအဲမုဒ္ဒဝါဒကအပြည့်ပဲနှခုတော့လေးခုလေးခုရှိတယ်အဲ့ဒီဟာတွေအပြည့်ခေါ်တယ်ဘာပြည့်တော့အဲမနောကံကြတော့အတန်လည်းမထွက်ဘူးလက်ကလည်းမလုပ်ဘူးစိတ်ထဲတင်ဖြစ်နေတယ်စိတ်ထဲတင်ဖြစ်တာဘာကံတော့မနောကံကပဲဘယ်ဟာတော့အဘိဇ္ဇာဆိုတာဘယ်ဟာတုံးတေကိုဘောပါပါဗျာဘာရဆိုတာတေကိုဘာတုံးဘောပါပါဗျာပြီးတော့မိစ္ဆာဒိဋ္ဌိဆိုဘာတုံးမနောကံကြီးကိုကအဲ့ဒါရှိနေအဲ့ဒါတမာဒိဋ္ဌိဆိုမှပဲမနောကံမရှိတယ်ဟုတ်ကဲ့လားတမာဒိဋ္ဌိဆိုလိုက်လို့ရှိရင်တော့မနောကံမရှိတော့ဘူးပြီးတော့အဘိဇ္ဇာလည်းမရှိတော့ဘူးလောဘမရှိတော့ဘူးအာလောဘဖြစ်သွားတယ်။ဗျာပါဒဒေါသလည်းမရှိတော့ဘူး။အာဒေါသဖြစ်သွားတယ်။အဲ့ဒါဘာဖြစ်လို့တော့။တမာဒိဋ္ဌိရှိလို့ပါ။တမာဒိဋ္ဌိကဘာသစ္စာတော့။မသစ္စာဖြစ်ပါဘူး။အဲ့ဒီလောဘအာဒေါသရဲ့ဒိဋ္ဌိရဲ့မရှိတာကဘာသစ္စာတော့။သစ္စာဖြစ်ပါဘူး။အဲ့လိုပါတခါတည်းမသွားဘူးလား။သွားပါဘူး။သစ္စာသစ္စာ။ကြာအဝိဇ္ဇာရှိသေးလား။ရှိပါဘူး။တမာဒိဋ္ဌိအဲအဲ့ဒါတော့တမာဒိဋ္ဌိလေးဆိုပြီးဟုတ်ကဲ့လားဓမ္မတစ္ဆာရောက်ပါမှာတို့မလို့ဆိုရင်ကာယကံဝစီကံမနောကံတပ္ပဒေါသခါတင်းတော့အပြစ်တော့နဲ့ဘယ်ရောက်မလို့ဆုံးငရဲတို့ခွေးတို့ဝတ်တို့မဟုတ်လားအဲ့ဒါကာယကံပြည့်ဝစီကံပြည့်မနောကံပြည့်တယ်ခွေးတွေဝတ်တွေပြက်တွေကဘာပြည့်တွေတော့အတ္တကာကြီးတို့ကဘာတွေကင်းနေသရောကာယကံပြည့်ဝစီကံပြည့်တယ်ကင်းနေလို့အဲ့ဒါကြီးဖြစ်တာမဟုတ်ဘူးလားဟုတ်တလားဟုတ်ပါဘူးအဲအဲ့ဒါဟုတ်တာပြောမှတရားမတရားရဲ့ဆန်ခြင်းပဲဆိုတာတရားခေါ်တယ်ဟုတ်တာပြောမှဟုတ်ကလားဟုတ်ပါဘူးဟိုမျက်နာတို့ဘာလို့မလိုက်ရဘူးဟုတ်တာပြောရတယ်ဟုတ်ကလားဟုတ်ပါဘူးဟိုမတရားတာကမတရားရရင်ဘာတွေဖြစ်သွားတော့ခွေးတွေဝတ်တွေကြက်တွေငှက်တွေအဲ့ဒါအရင်ကတော့လူသူတို့လည်းလူကြီးတွေပဲလူကြီးတွေဖြစ်လိုက်ကြက်ကြီးလို့အမောက်ကြီးနဲ့ဖြစ်လိုက်ခွေးကြီးလို့ပဇာကြီးအားလိုက်လူကြီးလိုပဇာကြီးကပိန်လိုက်လူပဇာကြီးကဘယ်လိုနေတော့ပိန်နေခွေးပဇာကြီးကြတော့ချွန်လာရဲ့မြဲလားမမြဲဘူးလားမမြဲပါဘူးအဲ့ဒါဘယ်ကလာတော့ကာယကဝစီကမနောကအဲ့ဒါသင်္ခါရဆိုတော့ကုသိုလ်အကုသိုလ်ဟုတ်တယ်မို့လားဘာကလာတော့ကုသိုလ်ကုသိုလ်အကုသိုလ်ကုသိုလ်တွေဖြစ်နေတယ်ဒကာကြီးတို့ပဇာကပိန်ပိန်လေးရဲ့မဟုတ်လားတပိယရှေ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 ကြီးနှုတ်သေးကြီးဖြစ်သွားတယ်အဲ့ဒါဘာတော့ဝစီကကဲရှေရှေကြီးနှုတ်သေးကြီးနဲ့ဆိုတော့စကားပြောတတ်သေးလားပြောတတ်ပါဘူးဒကာကြီးတို့ကပိန်ပိန်ကြီးဆိုတော့စကားမပြောတတ်ဘူးလားပြောတတ်ပါဘူးအဲ့ဒါကယူဆရတယ်ဒါသတိမထားရင်မသိဘူးအော်ငါကြီးငါဒီလိုကြီးတိုင်းမြဲသွားလိမ့်မယ်ဒီလိုထင်တတ်တယ်မဟုတ်ဘူးတန်တရားကိုပြောမှာဟုတ်ကဲ့လားအဝိဇ္ဇာပစ္စယပါတော့ဟာတင်္ခါရပစ္စယပါတော့ဝိဇ္ဇာပါဘုရားဟုတ်ကဲ့လားအဝိဇ္ဇာကသစ္စာ၄ပါးမသိတော့ဘူးကတင်္ခါရကကာယကံဝစီကံနဲ့ကမနောကံရောအဲ့ဒါလေပြောပြီးတော့မှ
วิญญาณยุคญัตสีฤณาฤมาปอกกูล่ะครับไอ้ญัตสีฤณาฤก็บดุอโจลงอโจสรตัววิบัติขอเลยวิบัติสอบาวะตรงดูมาอยู่ก้องเนี่ยมาเนี่ยวิบัติกวจีญัตสีฤอ่ะไอ้ดิตุรก้องใส่วนมาก็มาแล้วสิใส่ซูได้ญัตสีก็เลยใส่ไม่ซูล่ะญัตสียังใส่ซูอ่ะนาก็เลยใส่ไม่ซูล่ะญัตสีโดนาโดอ่ะบาโดဝိညာဉ်ဝိညာဉ်ဟုတ်ကလားပြင်စဝိညာဉ်မျက်စိရောနားတော့ဘာတော့စိတ်ဆိုးတာကဘာဝိညာဉ်တော့မနောဝိညာဉ်စိတ်ဆိုးတာကဘာဝိညာဉ်တော့အဲကြားတာကဘာဝိညာဉ်တော့ပြင်စဝိညာဉ်ကြားတာကဘာဝိညာဉ်တော့စိတ်ဆိုးတာကဘာဝိညာဉ်တော့အဲအဲ့လိုဟောကောင်းတဲ့မနောနဲ့ယင်ပတ်နဲ့ကတော့ဟာအတူတူပဲဟုတ်ကလားမျက်စိယင်ပတ်ဒုနေရမျက်စိယင်ပတ်ဒုနေရတတ်အအတူမတတ်အတူမထက်ချက်အတူမထက်ချက်အတူမအဲမျက်စိနဲ့ယင်ပတ်နားနဲ့ယင်ပတ်ဟုတ်ကမို့လားယင်နဲ့တုံးမသွားဘူးလားတုံးပါပါအဲလှုပ်သွားတယ်အဲ့လိုပါအဲ့ဒါဘဝင်ကစနဘုံကုပ္ပစီသားတွေဟုတ်ကလားဘဝင်တွေတုံသွားရင်မင်းငါနဲ့ယင်တုံလိုက်တာနဲ့အဲ့ဒါကြောက်လို့ရှိစကားပြောလို့ရှိဟုတ်ကလားအဲ့ဒါမျက်စိယင်ပတ်ထုံနေရမျက်စိယင်ပတ်ထုံနေရထက်ချက်တူဒီမှထက်ချက်တူဒီမှအဲမျက်စိကဟာယင်ပတ်ရောက်တာပဲຢာကဖြစ်သွားပြီဆိုယင်ပတ်ရောက်သွားຢာကမရောက်ဘူးဆိုတော့ယင်ပတ်မရောက်ဘူးဟုတ်ကလားအဲ့ဒါမှဒိဋ္ဌိဒိဋ္ဌာမှတန်တယ်အဲ့ဒါမှရင်ပတ်မရောက်တဲ့ဟာမျိုးတတိထားရတယ်ညာနေညာနေညာရောက်လို့ရှိရင်ရင်ပတ်မရောက်ဘူးညာမရောက်လို့ရှိရင်ရင်ပတ်ရောက်သွားရင်ပတ်ရောက်ရင်ဘာတွေဖြစ်သွားလို့လောဘဒေါသမောဟကိလေသာတွေဖြစ်သွားတယ်ရင်ပတ်မရောက်ရင်မဖြစ်ဘူးအဲဂရုစိုက်ဟောအဲအဲ့လိုသိရတယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတာကာယကံဝစီကံလို့မှတ်ထားနော်ဒုမတို့တခြားကြီးဖြစ်သွားလိမ့်မယ်စကားပြောပြီးပြောခြင်းပြီးဟုတ်ကလားပြောခြင်းတာဘာလို့ထင်တော့ကိလေသာပြောခြင်းတာဘာတော့ကိလေသာပြောတာကဘာတော့ကာမကံဝစီကံမဟုတ်ဘူးလားအဲကိလေသာရဲ့ကံနဲ့ဆိုပါဇာထဲတယ်ဖြစ်မယ်မနေဘူးလားပြောချင်တာကတော့ယင်ပတ်ပြောချင်တာကဘာတော့ယင်ပတ်ပြောလိုက်တာကမဇပြောလိုက်တာဘာတော့ဘာလို့ဝေးတော့အမ်မိုင်းဝေးခေါ်တယ်မိုင်းစိတ်လန့်အဲ့ဒါမိုင်းဝေးဒီကလာတယ်ယင်ပတ်ကလာတယ်ဟုတ်ကလားပါဇက်ကပါဇက်ကစိတ်ပြောတာရပါတော့ဆိုတော့စကားဆိုနဲ့စိတ်နဲ့တခါတည်းသူကမိထားလို့ပဲဘိမ့်လိမ့်တာနဲ့ပြေးတာနဲ့အတူတူပေါ့ဘိမ့်မလိမ့်ဘဲနဲ့ပြေးလို့ဖြစ်ကလားဖြစ်ပါဘူးခင်ဗျာအဲ့လိုအားလုံးအဲ့ဒါမိုင်းတိုင်းနေနဲ့အချိန်နဲ့နာရီနဲ့တွေ့လို့ရတယ်ဟုတ်ကလားမိသားလိမ့်တာတွေ့လို့မရဘူးလားဖြစ်ပါဘူးအဲ့အဲ့လိုဒီမနှောလို့ဘာလို့อ่ะဘိမ့်လိမ့်တယ်လို့ပဲမလုပ်ဘူးလားဟုတ်ပါဘူးခင်ဗျာလုပ်တာကဘာတော့ဝင်ကားဘိမ့်ကြီးနဲ့ဟိုဟာကြီးနဲ့တော့မတွန်းဘူးလားတွန်းတာတိုးတာဘာတော့ဝါရောရဲ့လက္ခဏာယထာဘိန်းကြီးမှာမတော်ကလည်းဒီစတတ်တောင်ဒီလိုမလုပ်ဘူးလားဟုတ်ပါဘူးအဲအဲ့ဒါလှုပ်မှသွားတယ်ပံကာလည်းလဲရတယ်ဘိန်းလည်းလိမ့်ရတယ်အဲလှုပ်မှသွားတယ်ဒီဟာလည်းဒီလိုပဲအဝိဇ္ဇာပစ္စယအဲအဝိဇ္ဇာကြီးကမောင်းတန်ကြီးအဝိဇ္ဇာကြီးကဘာကြီးတော့ယထာယထာဟိုဘုန်းလာအိုးကြီးနဲ့ဘိန်းနဲ့ဆက်မထားဘူးလားဆက်ပါဘူးဗျာကြောင်ကျင်းတော့ဟိုကမိတွေမိမိဘိုးတွေကဒီခါလဲဝင်လိုက်ထွက်လိုက်ကဒကမာကြီးတို့လည်းဝင်လိုက်ထွက်လိုက်မရှိဘူးလားရှိပါဗျာနှခေါင်းကြီးကလေအဲ့ဒါကြီးအဝိဇ္ဇာပစ္စယဆက်ပါဘူးဗျာအဝိဇ္ဇာကြီးကဘာနဲ့တူတော့ဘိန်းနဲ့ဝိုင်းလာနဲ့ဆက်ထားတယ်။ဘာနဲ့ဆက်တော့ဘိန်းနဲ့ဝိုင်းလာနဲ့ဆက်တာ။ဘဇက်ကြီးနဲ့ယင်ပတ်ကြီးနဲ့ဘယ်သူကဆက်ပေးထားတော့ဝိဇ္ဇာ
เอออวิชชาม้องตันนี่อวิชชาบาจองครับว่ามีว่ายินก้องง่ามีโกดิบาดิไม่ชีวุล่ะชีวุได้ครับประสัตติก็มันไม่ทับปุล่ะครับโคงวยดิประสัตติอ่ะโคงวยเบยก็ลาดองยินปัจเจกอปูริก็ลาเด้ดาดิแลไม่ตีเว้นะงาตูมัดนี่จ้ะเหรอหมอบล่ะอวิชชาปิเสยังวิชชาปิเสยังติงขาระปิเสยังวิญญาณปิเสยังเอเอเราคลิปมาเลยๆเล่มมาโหยญินโหยญินนานยุคอ๋อรู้มั้ยล่ะครับๆโหยญินนานยุคอวิชชาก็บาวะตงติงขาระก็บาวะตงญัสสิญนาริก็บาวะตงဝိဇ္ဇရာကလဲတာကိုခေါ်တယ်ဝိဇ္ဇာဘာခေါ်တော့လဲတာကိုခေါ်တယ်လဲပြီးဖြစ်တာကိုဘာခေါ်တော့ဝိဇ္ဇာဘာခေါ်တယ်မဖြစ်ဒကမာကြီးတော့မဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာဘာဘယ်လိုဖြစ်တော့လဲပြီးတော့လဲလှဲ့လဲ့လဲနေလားဘယ်ကြီးမလဲဘူးလားအဲ့လိုလဲ့လဲပြန်လဲ့လဲတာကိုဘာခေါ်တော့ဝိဇ္ဇာဘာခေါ်တယ်ဘာဝတုံဝိဘဏပါရှိတော့ဘာဝတုံအစကဘာဝတုံးဤရာဘာဝတုံးအလည်းကဘာဝတုံးအဲဥပါကဝဲဟောဖြစ်ရှင်တော့ကိုမြင်နာကအရင်ဖြစ်တယ်မြင်ပြီးတော့မပြောရှင်ဘူးလားမြင်ပြီးတော့စိတ်မဆိုးဘူးလားဆိုးပါဗျာနားကြားပြီးတော့မလုံနဲ့ဆိုတာပြောလိုက်တော့မခံပြင်းဘူးလားခံပြင်းပါဗျာအဲနားကမကြားဘူးလားဘယ်ကခံပြင်းတော့တော်ဘုရားအဲ့ဒါဒီမှာမခံပြင်းနဲ့ဟုတ်ကလားဂရုစိုက်ခံပြင်းတာကဒေါသဖြစ်သွားတယ်ဟုတ်ကလားဒေါသဆိုဘာဝတ်တုံးမြတ်စွာဘုရားဒေါသဖြစ်သေးလားဖြစ်ပါဘူးဗျာကိလေသာဝတ်မဖြစ်လို့ရှင်လဲနိဗ္ဗာန်ရောက်တယ်ဟုတ်တယ်မို့လားအဲ့ဒါကိုဂရုစိုက်ရတယ်ကိလေသာဝတ်ဝတ်မဖြစ်မှနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ဆိုဝတ်မဖြစ်တာကိုခေါ်တယ်ဟုတ်ကလားကိလေသာဝတ်မဖြစ်တာကိုခေါ်တယ်စိတ်ဆိုးတယ်အဝါပြူတယ်ဆိုရင်စိုးရိမ်တယ်ဗာတယ်ဆိုလို့ရှိရင်ကိလေသာတွေဖြစ်သွားတယ်ဟုတ်ကလားကိလေသာဝတ်ဖြစ်သွားတယ်ဆေးတွေဗာတွေတောက်ပါတယ်ပြူပါတယ်မကြမ်းမမာဖြစ်တယ်ဟုတ်ကလားအခုဟာဒီလိုမဖြစ်ဘူးဟုတ်ကလားအဲလိုကူဆိုင်တင်တာတိတဲ့အတိအဲ့ဒီဟိုကြီးကလဲတဲ့ကောင်မဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဝဲလေလားနှင်းနေလေလားနန်းနန်းလေလားပန်ကာကြီးလေတော့နှင်းနေလေလားမြန်မြန်လေလားအဲ့လိုဝတ်ဆိုရဲလေတဲ့ဒကမာကြီးတို့ဟိုတိအောင်ဟိုလျှောက်ပြောဒီလျှောက်ပြောပြောနေရတာဝဲလေတဲ့အဲ့လိုလေတဲ့ကြားပြီးတော့စိတ်ဆိုးတာချက်ချင်းမဆိုးဘူးလားဆိုးပါဘူးအဲ့ဒါဝတ်တာကြားတာကဘာဝတ်တော့စိတ်ဆိုးတာကဘာဝတ်တော့ပါဇက်ကပြောလိုက်တာဘာဝတ်တော့အဲ့ဒါလေအဲ့လိုလဲနေပါလေလို့ပြောပါကောင်းပါများများလဲတယ်ဘယ်လိုနှင်းနေလဲလားများများလဲလားပန်ကထိတ်တိမြို့ကြီးဆိုပြီးတော့အဲ့ဒါလဲဟုတ်ကလားဒကမာကြီးတို့မှအဲ့လိုမလဲဘူးလားလဲသလားအဲ့တော့မလဲအောင်နှေးပေးရမှာဟုတ်လားပန်ကရရှင်ပြည့်ကြီးရအုပ်ရသမူလားဟုတ်ပါဘူးအဲ့ဒါတမာတတိနဲ့အဲ့လိုစောစောဆိုပေးရတယ်ဟုတ်ကလားဟုတ်ပါဘူး။အမှာတို့မရှိအဲ့ဒီဝတ်တယ်ဟုတ်ကလားသင်္ခါရစွာဘာတုံးကမ္မဝတ်သင်္ခါရစွာဘာဝတ်တုံးကမ္မဝတ်ကြောင့်ဘာဝတ်ဖြစ်တုံးမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေဖြစ်တယ်မိမတွေရောယောက်ျားတွေရောအဋ္ဌိဘာဝယုတ်ပုံမှန်ဝါယုတ်တယ်ဟုတ်ကလားကိုယ့်ခုကိုယ့်ခုအဲ့လိုမှတိုင်းဟရိယာရောဇီဝတာရောပါတယ်အဋ္ဌိဘောပုံမဝါက၄ခုဟောက၅ခုနဲ့၅ခုနဲ့၄ခုနဲ့ပေါ့ဟုတ်ပါဗျာအဲ့ဒါကမ္မဇယုတ်ခေါ်တယ်အဲ့ဒါဘာခေါ်တော့ကမ္မဇယုတ်ပါအဲ့ဒီကံပါလာလို့ရှိရင်လောဘဒိဋ္ဌိပါပြီအဲ့ဒီကံပါလာရင်တဏ္ဍာဒိဋ္ဌိပါပြီမှတ်ထားဟုတ်ကဲ့လားဖရာတို့မှာကံမပါဘူးတဏ္ဍာဒိဋ္ဌိမပါဘူးဥပါဒါမရှိဘူးဥပါဒါမရှိရင်ကံမရှိဘူးရိပ်မိလားဒဂမာကြီးတို့ကဥပါဒံလောဘတို့ဒိဋ္ဌိတို့ရှိတယ်။ဒါကြောင့်ကံဖြစ်တယ်။ဟောကလောဘနဲ့ဒိဋ္ဌိမရှိဘူး။ဒါမရှိအောင်တပ္ပဒေါသခန္တီနောပြစ်တို့ပျောက်ပါစေခြင်းပျောက်အောင်လုပ်အောင်ပါ။ဟုတ်ကဲ့လား။အဲ့တော့မျက်စိတွေနားတွေကဘာဝတ်တုံး။အဲ့ဒီဥပါဒဝတ်ကဘဒုအယိတ်တုံး။အဲကံ
กายกันติงขาระหลุเลยขอเลยกายกันวสีกันหลุเลยขอเลยไอ้ห่าริจอมเมษีดิหน้าดิမိမကြီးတွေယောက်ျားကြီးတွေလူတွေမဖြစ်ဘူးလားမဖြစ်ပါဘူးအဲ့ဒါကြီးကဘာရိတ်တော့အဲ့ဒါကံကပုံဖော်လိုက်တဲ့ကံကပုံဖော်တဲ့အရေးကြီးဘာကြီးတော့ကံကပုံဖော်တဲ့အရေးကြီးပါဘူးခေါင်းကြီးတွေခေါင်းကြီးတွေယောက်ျားကြီးဘာကြီးတွေညာကြီးတွေဖြစ်မတော်ဘူးလားရင်ပတ်ကြီးတွေနဲ့ပေါင်ကြီးတွေခါကြီးတွေမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါဘာကြီးတော့ကံကဘာသူပုံဖော်သရောကံအစကအဝိဇ္ဇာလည်းဖြစ်တယ်အဲ့ဒါတဏှာဒိဋ္ဌိတဏှာနဲ့လောဘနဲ့ဒိဋ္ဌိကဥပါဒံခေါ်တယ်လောဘနဲ့ဒိဋ္ဌိကဘာတော့ဥပါဒံခေါ်ပါဘူးအဲ့ဒီဥပါဒံနဲ့ပါတဲ့ခန္ဓာဟာဘာခန္ဓာခေါ်တော့ဥပါဒံခန္ဓာအဲဥပါဒံနဲ့ခန္ဓာဟာဒုက္ခသစ္စာတဲ့ဘာတဲ့တော့ဒုက္ခသစ္စာဥပါဒံနဲ့ခန္ဓာဟာဒုက္ခသစ္စာခေါ်တယ်လောဘဒိဋ္ဌိပါရင်အဲ့ဒါမှတ်ထားလောဘဒိဋ္ဌိသာပါလေပါလောဘဒိဋ္ဌိသာပါလေပါဒုက္ခသစ္စာဖြစ်သည်ဒုက္ခသစ္စာဖြစ်သည်လောဘဒိဋ္ဌိသာမပါပါလောဘဒိဋ္ဌိသာမပါပါဒုက္ခဒုက္ခသစ္စာမဖြစ်သည်ဒုက္ခဒုက္ခသစ္စာမဖြစ်သည်ခန္ဓာတိုင်းဒုက္ခသစ္စာမဖြစ်ဘူးလောဘဒိဋ္ဌိပါမှလောဘကကာမုပါဒံဒိဋ္ဌုပါဒံမရှိဘူးလားရှိပါတယ်အဲ့လိုဥပါဒံပါမှဒုက္ခသစ္စာဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီမျက်စိတွေနားတွေခါးတွေဟာဘယ်သူရဲ့ပုံတော့အဲ့ဒီကံကပေါ်ပေးတဲ့ပုံဘယ်သူကပေါ်ပေးတဲ့ပုံတော့ကံပေါ်ပေးတဲ့ပုံကတ္တကမကြီးတို့လှုပ်ရှင်နဲ့လှုပ်လို့ရသလားရပါပါအဲ့ဒီပုံခေါ်တဲ့ဟာတော့ကံကပေါ်တဲ့ပုံအဲ့ဒီမျက်စိတွေနားတွေရောယင်ပတ်ကြီးတွေရောဘာကြီးရောပါလာတော့ကိုတတ္တဝါဖြစ်မလာဘူးလားဖြစ်လာပါတယ်အဲ့ဒါထင်ရှားတဲ့ပုံဖြစ်သွားတယ်တတ္တဝါဆိုဖြစ်မတော်ဘူးလားဖြစ်ပါဘူးမိမတွေရောက်ကြတယ်ဆိုခွေးမလဲဒီလိုပဲမိမတွေရောက်ကြတယ်မဖြစ်ဘူးလားခွေးလဲပြည့်မလဲမိမတွေရောက်ကြတယ်နဲ့ပဲနွားရောအဲ့နှစ်ထီးတွေနဲ့မနေနဲ့အဲ့လိုပါလေဖြစ်ကုန်မဟုတ်လားဟုတ်ပါဘူးအဲ့ဒါတွေကဘာခေါ်တော့တတ္တဝါတွေဖြစ်သွားတယ်ဘာဖြစ်သွားတယ်အဲ့ဒီတတ္တဝါတွေရှိလို့ရှိမှဟိုဘုံတွေဘာတွေဘာတွေရှိတယ်ဟုတ်ကလားနောက်ဘဝတွေဘာတွေဆိုတာတတ္တဝါရှိမှရှိတယ်နောက်ဘဝတွေဆိုတာဘာရှိမှတတ္တဝါရှိမှရှိတယ်အဲတတ္တဝါဆိုတာကဘာအခုနကတော့ကိလေသာရှိရင်တတ္တဝါရှိမှပဲမဟုတ်ဘူးလားလောဘလောဘလောဘရဲ့ဒိဋ္ဌိရဲ့ဘာရဲ့ဥပါဒံမရှိဘူးလားရှိပါတယ်လောဘရဲ့ဒိဋ္ဌိရဲ့မောဟထဲလိုက်အာတောတရားဖြစ်မတော်ဘူးလားဖြစ်ပါပါဘုရားအဲ့ဒီအာတောတရားကဘဝတိအောင်ဖြစ်တယ်ဟုတ်ကလားအဲ့ဒါမောဟပါလို့အခုပြောလို့ရှိရင်အဲ့ဒါမောဟမရှိဘူးမောဟမရှိအောင်ပြောနေတာဟုတ်ကမို့လားကံကကံကပုံဖော်လိုက်တာကလူကြီးယောက်ျားကြီးမိန်းမကြီးဖြစ်သွားတာကကံပုံဖော်တဲ့ဝတ်ကြည့်ပါလို့ဆိုတော့ဟိုကြာဒါအဲ့ဒီဟာတွေအမှတ်ရတော့ဟိုကံပုံခေါ်တဲ့လူကြီးယောက်ျားကြီးမိန်းမကြီးဖြစ်မတော်ဘူးလားဥပါဒံနဲ့မိန်းမကြီးဥပါဒံမိန်းမကြီးဥပါဒံယောက်ျားကြီးမရှိဘူးလားရှိပါပါဘုရားလောဘယောက်ျားကြီးလောဘမိန်းမကြီးမရှိဘူးလားရှိပါပါဘုရားအဲ့ဒါဘာသစ္စာတော့ဘာသစ္စာပါဘုရားအဲလောဘတို့ဒိဋ္ဌိတို့ကပါလာပြီအဲ့ဒါမှတ်ထားအဲ့ဒါဒုက္ခသစ္စာလို့လောဘဒိဋ္ဌိပါလာတော့လေဟိုလောဘဒိဋ္ဌိနဲ့ပဲနေကြတော့တာပေါ့မဟုတ်ဘူးလားလက်ထက်တဲ့ဘာပြုတ်တယ်ဆိုတာလောဘဒိဋ္ဌိတွေမဟုတ်ဘူးလားမှန်ပါဗျာလောဘဒိဋ္ဌိမရှိရင်ထတ်သေးလားမှန်ပါဗျာအဲ့ဒီလောဘဒိဋ္ဌိတွေကတကယ်မရှိဘူးတကယ်ဖျားလို့ရတော့အဲ့ဒီဟာတွေကိုအယောင်ဆောင်လို့ခေါ်တယ်အဲ့ဒါလူနှစ်ခုဖြစ်ဘယ်လိုဖြစ်နေတော့လူနှစ်ခုဖြစ်တယ်လောဘဒိဋ္ဌိမရှိတဲ့အခါမှာလူတစ်လူလောဘဒိဋ္ဌိမရှိတော့ဘာတော့လူတစ်လူပါဗျာလောဘဒိဋ္ဌိရှိတဲ့အခါလူတစ်လူပါဗျာလောဘဒိဋ္ဌိရှိတော့ဘာလို့ချင်းတတော့ຍາກະດໍດາດີບໍ່ປິບຫຼາງາຕູເດໂຫຕ້ວຈင်ດີຕ້ວຈင်ໂຫຈີ້ຈင်ດີຈີ້ຈင်ປິບຫຼາເອລໍບະດິດຊິຊິແດລູສໍຊັງລໍບະດິດຊິຊິແດລູລໍບະດິດຊິບໍ່ຊິແດລູລໍບະດິດຊິຊິແດລູກົກກົນະຄຸບໍ່ປິບຫຼາປິດຫຼາປິບລໍບະດິດຊິຊິແດຊິນີ້ດຫຼາກະລໍບະດິດຕະຄາຕະຄາມະຫຼາບຸຫຼາຄາໄດ້ຊິດຫຼາຊິບໍ່ຫຼາလူအယောင်ဆောင်လူနှကောင်လူအယောင်ဆောင်လူနှကောင်
อะไรลูกอ่ะอะไรลูกอ่ะตัตวะဖြစ်တယ်ရိမ့်မိလားခုနတုန်းကဝတ်ကြီးဆိုတော့ဝတ်ဝတ်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာကံကပုံပေါ်လိုက်တယ်ပုံပေါ်လိုက်တော့ဒီကောင်းကြီးခြေကြီးလက်ကြီးနဲ့မဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါဘယ်ဘာပုံပေါ်တော့ကံကပုံပေါ်ပါတယ်အဲ့ဒီပုံပေါ်လိုက်တော့တတဝါကြီးဖြစ်မလားဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒါတတဝါဖြစ်လာတတဝါဖြစ်တော့ကိုဟိုဘုံနေဒီဘုံနေမရှိဘူးလားရှိပါတယ်ဗျာအဲတတ္တဝါတွေနေဖို့ဘုံဖြစ်သွားတယ်ဟုတ်ကဲ့မို့လားမှန်ပါဗျာအဲ့ဒါဘုံအဲတတ္တဝါတွေစိတ်ရောက်နေတာနော်ຢာကတို့လောဘတို့ဆိုတာကဟုတ်တယ်မို့လားမှန်ပါဗျာမြတ်စွာဘုရားတို့ကဒီပဋိစ္စသမုပ္ပါစိတ်နဲ့နေတာဟုတ်ကဲ့လားမှန်ပါဗျာပဋိစ္စသမုပ္ပါစိတ်နဲ့ဆိုတော့တတ္တဝါရှိသေးလားရှိပါဗျာကံဘုံပေါ်တဲ့ဟာဆိုတော့မိမရှိသေးယောက်ျားရှိသေးလားရှိပါဗျာမိမယောက်ျားတည်းမရှိလို့ရှိရင်သူ့မှာလောဘဒိဋ္ဌိရှိအောင်မလားရှိပါဗျာပဋိစ္စသမုပ္ပါတရားဓမ္မကြီးကိုစဉ်းစားကြည့်ပါမှန်ပါဗျာပြောတာဟုတ်မဟုတ်လောဘဒိဋ္ဌိမရှိရင်မောဟရောရှိအောင်မလားရှိပါပါဘုရားမရှိရင်အာတောရောမကုန်နိုင်ဘူးလားကုန်နိုင်သလားအဲအဲ့လိုမှတ်ထားပါဒီမှာကြီးကမကုန်နိုင်ဘူးလို့ထင်နေတယ်ချက်ချင်းကုန်းကုန်ကုန်ရမှာမဟုတ်ဘူးလားမှန်ပါပါဘုရားတတ္တဝဘယ်နှခုဖြစ်သွားတော့လူဘယ်နှယောက်ဖြစ်သွားတော့လူရောင်ဆောင်လူနှကောင်လူရောင်ဆောင်လူနှကောင်တကယ်လဲဟိုကကံကပုံပေါ်လိုက်တာကြီးကလူကြီးဖြစ်မသွားဘူးလားဖြစ်ပါပါဘုရားအဲ့ဒါကလောဘဒိဋ္ဌိကပေါ်လိုက်တာပဲဘုရားပေါ်လိုက်တော့ကံကံဘုရုကြောင့်ဖြစ်တာတော့လောဘဒိဋ္ဌိအဝိဇ္ဇာကြောင့်ဖြစ်တာပေါ့မဟုတ်ဘူးလားကံဘုရုကဖြစ်တာတော့လောဘဒိဋ္ဌိနဲ့ဖြစ်တဲ့ကံဒကမာကြီးတို့ကာယကံဝစီကံမနောကံရိပ်မိလားဖရတရားဟောတဲ့ခါကျအဲ့ဒါလောဘဒိဋ္ဌိတွေပါရီပါရီလားအဲ့လိုကယူဆိုင်ခွဲလို့မရဘူးလားရသလားဓမ္မကြီးတော့ဘာကံတော့လောဘဒိဋ္ဌိပါတဲ့ကံဆိုတော့ဘာခန္ဓာဖြစ်သွားတော့ဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာဖြစ်သွားတော့ဘာသစ္စာဖြစ်သွားတော့အဲဟိုဖရတရားနာလို့မှာဟိုဒုက္ခသစ္စာမဟုတ်ဘူးဟုတ်ကဲ့မို့လားအဲ့လိုကူဆိုင်ကိုအဲ့လိုပြင်နိုင်အောင်လို့ဆင်နိုင်အောင်လို့လုတ်တအောင်လို့ပြောနေတာလူဘယ်နှယောက်တော့မရပါဘူးဗျာယူရင်တော့လို့နှမ်းရင်တော့ဖြစ်တာဘာခန္ဓာတော့ကဲဟိုမှာလောဘတက်ချင်မရှိရင်အဲ့လိုဖြစ်သေးလားဖြစ်ပါဘူးဗျာငါသူရှိလို့အဲ့လိုဖြစ်တာဘာမှလို့ဘာရှိလို့ဘာမှရှိပါဘူးဗျာကဲဒီအယောင်ဆောင်တစ်ခုလောဘဒိဋ္ဌိရှိတဲ့ခန္ဓာသောဇံလောဘဒိဋ္ဌိရှိတဲ့ခန္ဓာလောဘဒိဋ္ဌိမရှိတဲ့ခန္ဓာလောဘဒိဋ္ဌိရှိတဲ့ခန္ဓာလောဘဒိဋ္ဌိရှိတဲ့ခန္ဓာကဥပါဒနဲ့ခန္ဓာလောဘဒိဋ္ဌိမရှိတဲ့ခန္ဓာကအဲ့လိုအဝိဇ္ဇာပစ္စယသင်္ခါရနဲ့ခွဲဟုတ်ကဲ့လားဒီကံကကံရိပ်ပေါ်လိုက်တာနော်ကံရိပ်ကပုံပေါ်လိုက်တော့ခေါင်းတွေလူတွေနဲ့မိမတွေယောက်ျားတွေဖြစ်မတော်ဘူးလားဖြစ်ပါဘူးဗျာနွားတွေခွေးတွေဝက်တွေတော့မဖြစ်ဘူးလားဖြစ်ပါဘူးဗျာအဲ့ဒါကနေပြီးတော့ကိုတတ္တဝါလို့ဖြစ်မလားဘူးလားဖြစ်ပါဘူးဗျာအဲ့ဒါတတ္တဝါလို့ဖြစ်တော်တယ်ဟုတ်လားတတ္တဝါဆိုတာထင်ရှားရှိတယ်လို့အဓိပ္ပာယ်ရတယ်တဲ့ဟုတ်ကဲ့လားအဲ့လို့ဖြစ်သွားတယ်တတ္တဝါဖြစ်သွားတယ်စိတ်ထဲကတတ္တဝါလို့မထားနဲ့ဟုတ်ကဲ့လားတတ္တဝါတို့ထားတယ်ယောက်ျားမိန်းမတို့ထားလို့ရှိရင်ຢာကကမဖြစ်ဘူးလားဖြစ်ပါပါဘုရားယောက်ျားမိန်းမတို့မထားရင်ဖြစ်သေးလားຢာကမဖြစ်လို့ရှိရင်ဥပါဒံကဖြစ်အောင်မလားဖြစ်ပါပါဘုရားအဲ့ဒါလိုအတိညာနဲ့အဲ့လိုနေတာရိပ်မိလားဖြစ်ပါပါအဲ့ဒါဝိဇ္ဇာဥဒ္ဒပါတိမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဘုရားညာဏဥဒ္ဒပါတိရောမဖြစ်ဘူးလားဖြစ်ပါပါဘုရားအာလောကရောမဖြစ်ဘူးလားဖြစ်ပါပါဘုရားအဲ့လိုမစဉ်းစားလို့ရှိလို့ရှိရင်အဝိဇ္ဇာနဲ့ကြီးနေမှာပဲဖြစ်ပါပါဘုရားပါရီထုတ်ထုတ်ဘောဟောလို့ဖြစ်လိုက်ဒီလိုဖြစ်လိုက်ဟုတ်ကလားအဲ့ဒါတတ္တဝါနဲ့ခန္ဓာနဲ့အပြင်မဖြစ်ဘူးဟုတ်တယ်မို့လားဟောဟာမြင်တရားမြင်မမြင်ဘူးလားပါရီမြင်တော့တတ္တဝါတွေတတ္တဝါတွေဆိုပါရီတော့ကံကပုံပေါ်ပြီကံမရှိရင်တတ္တဝါရှိရလားတတ္တဝါမရှိရင်ဘယ်ရောက်သွားတော့ကံမရှိရင်ဘယ်ရောက်မှာတော့ကဲကံဆိုဘာလို့ကြောင့်ဖြစ်တဲ့ရောကိလေသာမရှိရင်ကံရှိသေးလားရှိပါဘူးဗျာအဲ့ဒါနိဗ္ဗာန်ခေါ်တာကိလေသာမရှိရင်ကံမရှိဘူးကာယကံဝစီကံမနောကံမဟုတ်ဘူးလားမှန်ပါဗျာတပ္ပတော်သာအဲ့ဒီကံကကိလေသာကြောင့်ငါသူတွေနဲ့စကားမပြောဘူးလားပြောပါဗျာလာပြီးပါဇက်ထဲကပြောခြင်းလာပြီ
ပြောခြင်းယုံသာပြောခြင်းပါပြောခြင်းယုံသာပြောခြင်းပါပြီးတော့ကပြောခြင်းယုံသာနေပြီးတော့ကဝိဇ္ဇာယုံသာပြောခြင်းပါဝိဇ္ဇာပြောခြင်းအဲစကားပြောခြင်းလို့လှုပ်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 နေတယ်အဲ့ဒါအဝိဇ္ဇာဖြစ်ပြီအဝိဇ္ဇာဖြစ်ပြောတော့မယ်အဲ့လိုများစိတ်ကူးဘူးရလားကူပါဗျာကူပါရတယ်ဒါမှတရားဖြစ်တော့မှာပေါ့မှန်ပါဗျာစကားပြောခြင်းသာတော့မဟုတ်ဘူးငါပြောခြင်းနဲ့ငါပြောတဲ့အခုတက်50 60ဖြစ်တာငါပြောတာကလွယ်ဖြစ်သေးလားဖြစ်ပါပါဘုရားရှင်ကဘာလို့ပြောတာတော့သင်္ခါရကပြောတာအဝိဇ္ဇာပစ္စယသင်္ခါရပါဘုရားသင်္ခါရဆိုဘာတုကံတော့ဝစီကံကာယကံကနေအကုသိုလ်ကုသိုလ်လည်းမဖြစ်ဘူးလားဖြစ်ပါပါဘုရားအဲအဲ့ဒါအဝိဇ္ဇာကြောင့်ဖြစ်တဲ့ငါစကားပြောတက်လိုက်တာသချင်းဆိုကောင်းလိုက်တာမချင်းမမှုလားဘာလို့ဆိုတာတော့ပြောစမ်းဝစီကံဘာကြောင့်ဖြစ်တော့ကတချင်းဆိုတာရောဘာကြောင့်ဖြစ်တော့ဝိသရပါဗျာနားကြားလို့ကောင်းလာရောဘာကြောင့်ဖြစ်တော့ဝိသရပါဗျာအဲ့ဒါဒီမလွတ်ဘူးတဲ့အဲ့ဒါဒီလွတ်မှာအန္တရာလွတ်တယ်မဟုတ်ဘူးလားမှန်ပါဗျာကံပုံမဟုတ်တာကိုရိပ်မိပါလားရိပ်မိပါဗျာယောက်ျားကြီးတွေလှရင်ဘာလွတ်တာတော့ကံပုံပါဗျာအဲ့ဒါမှတ်တာမိမလွယ်ကြီးတွေလှရင်ရောကံပုံပါဗျာအယုတ်ဆိုးရင်ရောတောပါပါဘုရားအဲအဲ့လိုတည်တည်ပဲတော့မလို့ချင်းပြီးတော့ငါနဲ့တော့ကံမကောင်းမှုပါဘူးနဲ့တော့တော့မလုံနဲ့အဝိဇ္ဇာသင်္ခါရတဲ့မှာငါပါသလားငါပါရင်ဒိဋ္ဌိပါသွားတယ်ဟုတ်ကဲ့လားတမာဒိဋ္ဌိလွတ်လိုက်လို့ရှိရင်ဒီခါကျဒိဋ္ဌိရှိသေးလားရှိပါဘူးဘုရားတမာဒိဋ္ဌိတမာသင်္ခါပါလွတ်ပါတယ်ဟုတ်ကဲ့လားတမာဝါစာတမာကမ္ပတာဒါမဲ့ကြီးရှင်းပါမို့လားမဂ္ဂရှိပါဗာတိစာရောမဂ္ဂတိစာပါဗျာမဂ္ဂတိစာနိဗ္ဗာန်ကဗာတိစာရောမဂ္ဂတိစာပါဗျာနိဗ္ဗာန်ဆိုဘာလို့ရတော့ကာယကံဝစီကံငြိမ့်နေမဟုတ်ဘူးလားမှန်ပါဗျာဒေါသထွက်တယ်ဒေါသမထွက်ဘူးဆိုဝစီကံမငြိမ့်ဘူးလားမှန်ပါဗျာဒါဒေါသမှမထွက်ဘဲနဲ့ဝစီကံဘယ်နဲ့လို့ဆဲအောင်လို့ဘယ်သူလို့လို့လို့ဖြစ်ကလားမှန်ပါဗျာဒေါသမရှိဆဲလို့ဖြစ်သေးလားမှန်ပါဗျာမောဟမရှိတော့ဆဲကျင်သေးလားမောဟကဘယ်လိုရှိသွားတော့ကံပုံခေါ်တာကိုလူတွေယောက်ျားတွေအယောင်ဆောင်ကိုအယောင်ဆောင်ကိုတကယ်လူမမှတ်ဘူးလားမှန်ပါဘူးကိုကိုတကယ်လို့လူတော့မထင်ဘူးလားမှန်ပါဘူးအဲ့ဒါမာနမဟုတ်ဘူးလားလူတော့မထင်ဘူးလားထင်လားကိုကိုကိုကြီးရောကျားတဲ့ဆင်းတဲ့လူဟုတ်ကြလားဘာကြီးရောဝိပါကဝတ်ပေါ်မဟုတ်ဘူးလားမှန်ပါပါအရေးပေါ်ကံရဲ့အရေးကံရဲ့ပတ်စံဒီပါတယ်မချမ်းသာဘူးလားအကုန်ရတယ်ကံရဲ့အရေးဆိုခွေးတွေဝတ်တွေကလည်းဘာရိတ်တော့ညံဆိုအဲ့လိုထီအောင်ကောင်းမှာညံမကောင်းမှန်းနဲ့တွားတွားပြီးတော့ဟွာမလုံးနဲ့ညံကောင်းလိုက်ရင်ပထမတန်းဖြစ်သွားတယ်အဲ့ဒီလောဘဒေါသမရှိတဲ့လူနဲ့လောဘတော်တာရှိတဲ့လူအခုလောဘတော်တာရှိရလားရှိပါဘူးဗျာကဲလူဘယ်နှစ်ယောက်တော့နှစ်ယောက်ပါဗျာဒီကမာကြီးတော့မှဘယ်နှစ်ယောက်တော့နှစ်ယောက်ပါဗျာငါရောဘယ်နှစ်ခုတော့နှစ်ခုပါဗျာအဲငါအယောင်ဆောင်ငါနှစ်ကောင်ငါအယောင်ဆောင်ငါနှစ်ကောင်ဒီကောင်ကမာနာကြီးနဲ့ငါဖြစ်နေတယ်တကယ်တော့မာနာတိသွားပြီဆိုတကယ်မာနာရှိဦးမှာလားရှိပါဘူးဗျာအဲမာနာမရှိတဲ့ငါကဘာငါတော့อนุปาทานะขันธาหาอนุปาทานะหาบาเดรุอนุปาทานะอนุปาทานะဆိုငါတောင်ရှိတော့ဟုတ်ကဲ့လားဒါឧបาทานะဖြစ်နေလို့ဟုတ်ကဲ့မို့လားကိုယ့်ကိုယ်ကိုခွဲရတယ်ရိမ့်မိရိမ့်မိလားပြရကောင်းကောင်းနဲ့မလုပ်ရဘူးတတ်အောင်သိအောင်လုပ်ရတယ်တရားဆိုတာဟုတ်ကဲ့လားပြရကောင်းကောင်းနဲ့မလုပ်နဲ့နားကောင်းကောင်းနဲ့ကုသိုလ်ရတယ်ဝင်လေးမဟုတ်ဘူးသိအောင်နားလဲအောင်ကိုနာရတယ်ဟုတ်တယ်မို့လားဓမ္မပထမတန်းဖြစ်တော့မှာဘောတော့မလို့လို့ရှင်ပဲဟိုမတိဒီမတိနဲ့ទីလိုက်တော့အေးသွားလူအယောင်ဆောင်လူနှကောင်လူအယောင်ဆောင်လူနှကောင်တကောင်ဒိဋ္ဌိသူ့ကိုတိတကောင်ဒိဋ္ဌိသူ့ကိုတိတရားတိမတရားတိမအဲ့ဒီဟာတတ္တဝါဖြစ်သွားတယ်လူတတ္တဝါနော်လူရဲ့တတ္တဝါရဲ့ကံရိပ်ဖော်တာရဲ့ဟောဟောမဟုတ်ဘူးလားဟုတ်ပါဘူးဘာထုသရုံသူကအဲ့ဒီတတ္တဝါကိုအဲ့ဒါတတ္တဝါနော်ဟိုငါးတဲ့သူတွေရှိနေတတ္တဝါနော်ဟုတ်ပါဘူးရ
ลูชั่วมาตัตวะสัวจွတ်เตจ้าวุเหล่ะจ้าวุครับเอริงาริบาริสัวตะกมาจีโดเอริติเดลูวะชั่วมาจွတ်เตอะห่าโกติเหล่ะอธิเบยอ่ะลูลูยองซองลูนะกองลูยองซองลูนะกองตะกองดิฏฐิตุโกติตะกองดิฏฐิตุโกติตะยาติอิมะตะยาติอิมะโลภะนะดิฏฐิเนี่ยอกองเนี่ยบากองขอร้องยองซองครับยองซองอกองขอได้ตะกมาจีโลยากะฤกะตะกมาจีโลโกบอก็ตက်ပြီးတော့ยากะลุกแห่ลุกแห่ဆိုပြီးယောက်ျားชาดาမိန်းမชาดาအဲ့ဒါဒီပဲဘယ်သူကชาပေးတော့ยองซองအယောင်ဆောင်လူဟုတ်ကဲ့လားမြတ်စွာဘုရားကြာအဲ့ဒီအကြအယောင်ဆောင်ထွက်လာခဲ့တယ်မရှိတော့ဘူးဓမ္မကြီးတော်ကဘာအယောင်ဆောင်ဆိုတော့မယူဘူးလားယူမှာလားပတ်စံနေရောမလို့ခြင်းဘူးလားရိတ်မေးလားအယောင်ဆောင်ဆိုတာတကယ်အကောင်မှတ်နေသလားဓမ္မကြီးတို့လောဘဒိဋ္ဌိရှိနေတာတွေကိုတကယ်အကောင်မှတ်နေသလားတကယ်အကောင်ကဘယ်အကောင်လို့လောဘမရှိတဲ့အကောင်ဒိဋ္ဌိမရှိတာရိပ်မိလားမှန်ပါပါဘုရားအဲ့ဒါကိုတကယ်ကတတ္တဝါကိုလူချွတ်မှကျွတ်တယ်ဆိုတာအဲ့လိုဟာမျိုးသိတဲ့လူအားဒါအယောင်ကြောင့်ငါမဟုတ်ဘူးအရင်ဟောတော့ငါဆိုပြီးတော့လုတာဘောမင်းမလည်းယူတာပဲဗါလည်းအဆုံးလှုပ်တာမင်းမလို့ရှောက်ယူဟာလေဘောလည်းရောက်ကြပြီးရှောက်ယူဘသူကယူတာတော့လူစစ်ခုတ်ကလားမဟုတ်ပါဘူးဗျာအဲ့လူလူစစ်သိပြီမဟုတ်လားသိပါပါဘာမရှိတဲ့လူတော့ဘာမရှိတဲ့လူအဲလောဘဒိဋ္ဌိတော့မောဟတော့မရှိတာမှအဝတ်အာတော့ကုန်နေခေါ်တယ်ဘာကောတော့မကုန်နိုင်ဘူးလားကုန်နိုင်လားဒကမာကြီးတို့ခုအယောင်ဆောင်မှသိပလားသိပါပါဗျာလောဘတဲ့ဒိဋ္ဌိတွေကဒကမာကြီးတို့ဟုတ်ကလားမဟုတ်ဘူးလားမဟုတ်ပါဘူးဗျာမဟုတ်ဘဲနဲ့ဘယ်လိုလာလို့တော့ตัวลากัดฉิไล่ให้ฉิไล่ให้บรรดาค้านโนเอ้อล่ะกูตะแกมามาปูล่ะมัดล่ะมัดတော့မချေဘူးล่ะချေပါတယ်เอ้อလို့ဖြစ်သွားတာအယောင်ဆောင်မသိရလားသိပါပါဘုရားเอ้อလို့အယောင်ဆောင်မသိတော့အခုယူခြင်းတယ်လားသိပါပါဘုရားယူခြင်းရင်ဘဒူကယူခြင်းတာတော့တောင်းပါဘုရားเอ้อလို့တည်သမတိတော့ခုယူခြင်းနဲ့လားယူခြင်းရင်ဘ누구ကယူခြင်းတာတော့ဒါလည်းဖြစ်တယ်ဖြစ်တယ်ဟုတ်ငေါ့လူရယောင်ဆောင်လူနဲ့ကောင်းပါဗျာယူခြင်းရင်ဘ누구ကယူခြင်းတာတော့ကောင်းပါဘူးအဲ့လိုတည်ရတယ်တကောင်ဒိဋ္ဌိသူ့ဒိဋ္ဌိဆိုတာကိလေသာကိလေမဟုတ်ဘူးလားဟုတ်တလားဟုတ်ပါဘူးဗျာကိလေသာမရှိတဲ့နေရာသွားမယ်ဆိုတော့အဲ့လိုအတိနဲ့သွားတာမဟုတ်လားအဲ့ဒီအယောင်ဆောင်ကြီးကိုလက်ခံနေမှဆိုလို့ရှိရင်ဒကမာကြီးတော့ကဲဆုံးမလားဆုံးပါဘူးဗျာဘိုးဘွားဒီဘွားရောဆုံးမလားဆုံးပါဘူးဗျာအခုကလူမာကြီးရောနောက်ကျခွေးမာကြီးဝေါမာကြီးတွေမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာအခုတော့ဆုံးမလားဖြစ်တော့လားဆုံးပါဘူးအခုကလူမာကြီးရောနောက်ကျခွေးမာကြီးတွေဝေါမာကြီးတွေမဖြစ်ဘူးလားဖြစ်ပါဗျာအဲ့လိုလူအယောင်ဆောင်နဲ့အစ်စ်နဲ့သိပါလားဖြစ်ပါဗျာလောဘဒေါသမရှိတာဘာတော့ဆင်းရဲဆင်းရဲပါဘုရားလူစေလောဘဒေါသမောဟရှိတာဘာတော့ဆင်းရဲပါဘုရားအဲ့ဒါကအယောင်ဆောင်နေတာသူရိပ်မိရတယ်ဒီမှာလောဘဒိဋ္ဌိမောဟချောဆန်းလောဘဒိဋ္ဌိမောဟမောဟဆိုတာကအဝိဇ္ဇာခေါ်တာအဲ့ဒီအဝိဇ္ဇာရှိလို့လဲလောဘဒိဋ္ဌိကရှိတာတမာဒိဋ္ဌိတမာဒိဋ္ဌိမှာဖြစ်ပါလားဖြစ်ပါဘုရားဖြစ်တဲ့ခါကျတော့ဟိုလောဘဒိဋ္ဌိဒေါသကရှိဦးမလားရှိပါပါဘုရားအဲတမာဒိဋ္ဌိတမာဒိဋ္ဌိကပါသာရှိတယ်အဲလောဘဒေါသတွေမရှိဘူးအယောင်ဆောင်မရှိဘူးအားကြောင့်အဲ့ဒါမြတ်စွာဘုရားကမြစ္စည်းမပฏิပဒါသောဆောင်မြစ္စည်းမပฏิပဒါဘိဓောကပြီးတော့ကောသုတေနိနာမတေနိဥပါဒမယဝိညာယသမောဒယမေတ္တာယဝိညာတိနာမတေနိဥပါဒမယဝိညာယသမောဒယနိဗ္ဗာန်ဖြစ်သွားပြီမဟုတ်လားအဲ့လိုရပူးသွားတဲ့နောက်မှာအဲ့ဒီဥပါဒံဖြစ်တဲ့အကြောင်းဆောင်ယောဝေဒနာတင်ညာတိခါရမရှိဘူးလားရှိပါဘူးဗျာ။ဘယ်နှခုတော့မှန်ပါဘူးဗျာ။အယောင်ဆောင်ငါးခုမရှိဘူးလားရှိပါဘူးဗျာ။အဲ့ဒီဟာကိုအဲ့ဒီယုတ်ကိုယူပံဘိတ်ခေါ်ဘယ်နှခုတော့မှန်ပါဘူးဗျာ။အယောင်ဆောင်ငါးခုမရှိဘူးလားရှိပါဘူးဗျာ။အဲ့ဒီဟာကိုဟိုအနတ္တာရိပ်မိဗလားရှိပါဘူးဗျာ။လောဘရှိတဲ့ယုတ်နော်မှန်ပါဗျာ။ဒိဋ္ဌိရှိတဲ့ယုတ်ကိုအဲ့ဒါအနတ္တာဆိုတော့တကမဟုတ်ဘူးလို့ဆိုလိုက်စမ်းမှန်ပါဘူးဘုရာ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 းဘုရ
สรตกมายี่หลุดไม่ตอบล่ะเอ๊ะอะไรอนัตตลักษณะตัวไอ้ลูกชื่อตัวตกมายี่โดนสรตกมายี่หลุดไม่ตอบล่ะเตียผิดตัวดิยังมีเวลาอนัตตไอ้นี่สรตกมายี่หลุดไม่ตอบล่ะอนัตตากะธรรมเสจะฮอบีตาลูกตีบีตาลูกฮอเลยเตียสรอุปาทานะขันธ์ทุกข์อาสาไอ้นี่โลหะยุบมันติแหละโหมยุบใต้อนัตตังโหดมุล่ะเอไอ้อะไรเนี่ยขันธ์ทุกข์อาสาไอ้นี่โลหะธรรมเสจะอนัตตลักษณะมาอะยองจองยุบอะยองไม่มาดีป่ะล่ะยาก็ว่าได้สิบ่ไม่มาโดอะยองจองยุบอะยองไม่มาดีป่ะล่ะยาก็ว่าได้สิบ่ไม่มายาก็ว่าไม่สิบ่ไม่มาโดတကယ်မိမ့်ပါမဟုတ်ဘူးလားအဲအယောင်ဆောင်မှာမဟုတ်ပါဘူးလို့ဆိုတော့တကယ်ပေါ့မဟုတ်ဘူးလားမဟုတ်ပါဘူးအယောင်ဆောင်ဆိုရင်တည်တယ်မို့လားဟောမိမ့်မရှာကြီးကဲသူမိမ့်မကြီးလို့မဟုတ်မိမ့်မတော့အဲ့ဒီဆက်ကြီးနေအဲ့ဒီမိမ့်မကြီးပေါ့အယောင်ဆောင်မိမ့်မကြီးဒကမာကြီးယာကြီးကလည်းအယောင်ဆောင်မိမ့်မကြီးပဲမဟုတ်ဘူးလားမဟုတ်ပါဘူးတကယ်ကြီးလားတကယ်ကြီးနေတိုင်းနေတိုင်းနာတိုင်းရှိသလားရှိပါဘူးသူအယောင်ဆောင်တယ်ပဲอนัตตาဆိုအဲ့ဒီယုတ်ယုတ်လို့မလို့ရှင်အတိုင်းရှိသလားရှိပါဘူးသူရောင်းဆောင်လာတော့မှရှိတာပဲမဟုတ်ဘူးရိပ်မိပလားမှန်ပါဗျာဥပုံဆောင်နေလဲအဲ့ဒီလိုယုတ်အဲ့လိုတရားနဲ့အဲ့လိုနေရတယ်ဟုတ်ကဲ့မို့လားမှန်ပါဗျာရိပ်မိပလားရိပ်ပါဗျာကဲတော့